ခန်းနေအမှန်တိုင်းပြောရရင်တော့ပိုလည်းမရိုက်ရဲဘူးဒါပိုရှက်တယ်အဲ့လိုခန်းနေရိုက်ရပါလေလေအဲမသိဘူးလို့တွေးကြည့်ရတယ်ဥရားတယ်ဆိုတာအဲ့လိုမျိုးပေါ့နော်မရိုက်ရဲသေးဘူးအာနောက်ပြီးတော့ဖြေးလိုက်တာကိုရီးယားမင်းသားတွေနဲ့လို့ဘွားဝေးလို့ဟာသေးတယ်အခုပါပါလဲအချစ်ကိုလိုက်ရှာတော့ရှိတယ်တွေ့သေးဘူးကိုမထင်ထားပဲနဲ့လို့မျိုးပေါ့နော်လောက်သွားတဲ့လူတွေပြောသွားတဲ့လူတွေဆက်ဆံသွားတဲ့လူတွေဒါအလုံးမောင်းအပြင်းမောင်းနေပေမှာဒါလူတိုင်းတော့ကြုံရမှာပေါ့လေဒါပေမဲ့အဲ့ဒီအရာတွေဂိမ်းမဆိုင်ဖင်းနဲ့အဲကိုရဲ့အကြောင်းပဲကိုဂိမ်းဆိုင်ပြီးတော့ရှေ့ဆက်သွားနိုင်တယ်ကိုပဲအဲပိုကတော့ကိုကိုချစ်လာတော့ဟုတ်ယောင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 ်ဆွဆွညာလို့ပြင်းပြပြောင်းပေါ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 င်းနေနေရတာစင်ကပါချွတ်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 ဟောမပြောင်းလို့ပြင်းပြပြောင်းယောင်ယောင်တရားရည်လည်းအများကြီးရှိတယ်။မှတ်တိုင်နေလဲဒါကိုဘွားတက်အချိုးခွေတွေစိုက်ထူနိုင်ခဲ့တယ်။အဘုတ်တက်ကတော့ဒါဟိုဘယ်လိုပြောမလဲ lucky နဲ့ပေါ့။ဘွားဝေးလို့ဟာသေးတယ်။အခုမှပါလဲအချစ်ကိုလိုက်ရှာတော့ရှိသေးတယ်။တွေ့သေးဘူး။အော်အဲယူရီးယားမှာလုံခဲ့2လလောက်ကပါအဲ့ဒါကျတော့ကြော်ညာရိုက်လေးတစ်ခုပေါ့နော်။အဲ့ဒါနဲ့ကြော်ညာသွားရိုက်တယ်။အဘိုးကျတော့ခီးရီထွက်ရအောင်များတယ်။အဲဒီမှာဆိုလို့ရှိရင်လည်းလို့နေတယ်မှာရိုက်ထွက်ပြီးတော့ရိုက်ရတာရိုက်ကူးရတာများတော့လေဟုတ်အော်ဒီနှစ်ထဲမှာတော့အမှန်တမ်းပြောရရင်လည်းကြုံတာတွေတော့အများကြီးပဲအော်အဲ့လိုပေါ့နော်အဆုံးမှာပဲအဲ့လိုပေါ့ကို့ပေါ်မှာလို့ကို့မထင်ထားပဲနဲ့လို့မျိုးပေါ့နော်လောက်သွားတဲ့လူတွေပြောသွားတဲ့လူတွေဆက်ဆံသွားတဲ့လူတွေဒါအလုံးမောင်းအပြင်းမောင်းနေပေမှာဒါလူတိုင်းတော့ကြုံရမှာပေါ့လေဒါပေမဲ့အဲ့ဒီအရာတွေဂယူးမဆိုင်ဖင်းနဲ့အဲကိုရဲ့အကြောင်းပဲကိုဂိူးဆိုင်ပြီးတော့ရှေ့ဆက်သွားနိုင်တယ်ကိုပဲအဲပိုကတော့ကိုချစ်လာတယ်ပေါ့ဟုတ်အဲဘသူတွေနဲ့မဆိုရင်နေပျော်လာတယ်အဲ့လိုမျိုးပေါ့ဘယ်ပေါင်းသိန်းနဲ့ပဲတွေ့တွေ့ဘယ်လောက်ကလူနဲ့ပဲတွေ့တွေ့အပြင်မှာပဲဖြစ်ဖြစ်အဲ့လိုပျော်လာတယ်ပေါ့နေရပြီးတော့တောင်းတန်းလည်းတိတ်ပြီးဂိူးဆိုင်တက်တော့ခေါင်းထဲလည်းတိတ်မထဲတော့ဘူးအဲလူတွေဂိူးဆိုင်နေလို့ရှိရင်ကိုပိုပင်မန်းနဲ့အဲပိုဆိုလို့ရှိရင်အရန်ဂိူးဆိုင်တဲ့နေရာမှာပါတယ်ပေါ့နော်အဲအရာတိုင်းကိုဂယူးမဆိုင်ရအောင်လို့ပြောတာမဟုတ်ပေါ့နော်အဲလူတွေကိုဂယူးမဆိုင်လေပဝင်းကျင်ကိုဂယူးမဆိုင်လေကိုကနေပျော်လာလေလို့ပဲကိုထင်လာတယ်။အဲ့တော့အဲပိုကိုပျော်မဲ့ထင်တယ်။သူများမထိခိုက်တဲ့အရာမှန်သမျှကိုပျော်မဲ့အရာမှန်သမျှပိုပျော်အောင်နေတယ်။အဲပျော်သလိုပဲအဲ့လိုပေါ့နေတယ်ပြီးတော့ကိုလည်းလို့ဟိတ်တေဟန်နေတယ်အဲ့လိုမျိုးငါးဒါဆိုပြီးတော့လည်းအဲ့လိုမျိုးဟန်ဆောင်ပြီးမနေတတ်ဘူး။ကိုအပြင်မှာကိုရဲ့ type တိုင်းပဲကိုနေတယ်ဟုတ်ဟလာဟုတ်တယ်ဟုတ်တယ်ရမ်းတက်လာဘူးအရင်တက်စားလို့ရှိရင်လေအဲ့လိုတော်တော်တက်လာအခုနပြောသလိုပေါ့နော်အဲဘယ်သူနဲ့မဆိုဘူးလိုင်ရောင်းကြီးထွေနေတက်လာတယ်အဲပေါင်းသိဆက်ဆိုင်နေတိုးတက်လာတယ်လို့ကိုမြင်နေအဲ့လိုပေါ့အရွယ်တစ်ခုရောက်လာတယ်များအဲဘဝကြီးမှာကိုရဲ့ပျော်ရွှင်မှုအဲဒီကိုအတွက်ပူလောင်စေမရရင်ဆိုလဲဝေးဝေးရှောင်တက်လာပေါ့အဲ့အတွက်အဲပို့ပြီးနေရတာပျော်လာတယ်ကျေနပ်လာတယ်ပို့ပြီးတက်လာပေါ့အရင်တက်စားအဲမဟုတ်ပါဘူးအဲ့ဒါအားလေမီဒီယာရဲ့ caption အကြီးတချာရတော့ကိုယ်ကျမကိုပြောကြတော့လူတွေကတကယ်တော့ဟိုအိုက်ခန်းနေအမှန်တိုင်းပြောရင်တော့ပိုလည်းမရိုက်ရဲဘူးဒါပိုရှက်တယ်အဲ့လိုခန်းနေရိုက်ရပါလေလေအဲမသိဘူးလို့တွေးကြည့်ရတယ်ဥရားတယ်ဆိုတာအဲ့လိုမျိုးပေါ့နော်မရိုက်ရဲသေးဘူးပေါ့အာနောက်ပြီးတော့ဖြေးလိုက်တာကိုရီးယားမင်းသားတွေနဲ့လို့ဒီပေါ့ဒီနိုင်ငံကဒီလူပညာဒီသမားတွေအားလုံးကတော့မောင်နှမတွေလိုပဲဆိုတော့အားလုံးကတော့အလုံးနဲ့ပတ်သက်ရင်တော့တွေ့ရမှာခင်ရမှာအလုပ်တူတူလုပ်ရမှာပဲပေါ့နော်အဲ့လိုမျိုးဘယ်သူနဲ့တွေ့ရိုက်ချင်းနဲ့မရိုက်ချင်းမို့လဲတော့ဘောကအခုချိန်ထိတော့မရှိဘူးအားလုံးနဲ့တော့အဲ့လိုမောင်နှမလိုပဲတည်တည်ချာချာအဲဟိုချစ်ချစ်ခင်ခင်နေတယ်အလုပ်ကိုတည်တည်ချာချာလုပ်ကြတယ်အဲ့လိုကိုနဲ့ကတော့ဘယ်သူနဲ့မှတော့ပြဿနာတော့မရှိဘူးစေပဲဟုတ်အဲ့လိုပေါ့ပြဿနာတစ်ခုကြုံနိုင်တော့ကိုအတွက်ကတော့ဒါကဘယ်လိုပြောမလဲအဲပြဿနာတစ်ခုကြုံတိုင်းဖြေရှင်းပြီးတိုင်းဒါကိုအတွက်ကတော့အတွေ့အကြုံကောင်းအတွေ့အကြုံသစ်တေရရလို့ပဲကိုကတော့လက်ခံထားတယ်အဲ့အတွက်ဟိုအဲပြဿနာရေဆိုရင်တောင်းတိုက်ပြီးတော့ဟိုအဖြစ်လည်းမခံဘူးဖြစ်ရင်လည်းတိတ်တော့ရှာမပြေးဘူး
အကောင်းဆုံးနဲ့အဓိကတော့သီးခံပြီးတော့ပဲအကောင်းဆုံးနဲ့ဖြည့်ရှင်းတာတော့များပါတယ်ပေါ့ကလူဆိုတော့ပြဿနာတစ်ခုစပြီးကြုံရင်တော့အဲကိုယ်လည်းပုထုဆင်းတယ်လေစကြုံရင်တော့ဒီဒါဒေါသတွေအဲထားပါတော့မကျေနပ်မှုတွေကတော့ဖြစ်တာပဲအဲ့အရာကိုမှအဲကိုယ့်ရဲ့ဒီသီးစိတ်နဲ့ပဲပြန်ပြီးတော့ထိန်းချုပ်ပြီးတော့အာဒီပြဿနာပိုကြီးမသွားအောင်ဒီပြဿနာဒီနားနေရက်သွားအောင်အာဒီထက်ပိုပြီးအမောမပွားအောင်ဒီအချိန်မှာဘယ်လိုဖြည့်ရှင်းသင့်နေဆိုတော့ပြန်ပြီးတော့တွေးအေးတော့ပြန်စဉ်းစားပါဘောနော်ဒါပေမဲ့ဘိုးကနည်းနည်းစိတ်ကြီးရတယ်မှာပါတယ်တခုဆိုလို့ရှင်ရှူတိုင်းဆိုပြီးလို့မျိုးလေးအရန်စိတ်ကြီးရဲ့ဒါပေမဲ့စိတ်ကြီးတာတော့ကိုကူကူတော့ပြန်ပြီးတော့ထိန်ရဒီလောက်စိတ်ကြီးလို့မရဘူးပေါ့နော်အဲဒါဆိုလို့ရှင်အာသူ့ဘက်ကလည်းဒီလိုအကြောင်းအကျောင်းလို့ကိုဒီလိုပြောတာပဲဖြစ်မှာပါဆိုပြီးသူ့ဘက်ကိုဘက်တော့မျှတအောင်တော့ပြန်တွေးပြီးတော့ကိုစိတ်ကိုပဲကိုအရင်ဆုံးတော့ဖြေလျှော့ရတာပေါ့ဟုတ်အဲခွန်းလွတ်တလားဆိုတော့ခွန်းတော့ခွန်းလွတ်တတယ်ဒါပေမဲ့အတိုင်းတာတစ်ခုထိပေါ့အရာအလုံးတော့အဲခွန်းလွတ်သီးခန့်ငိန်ခန့်နေရတဲ့မှာကြီးတော့လည်းမပါပါဘူး